အားလုံးပဲမင်္ဂလာပါสวัสดีครับဒီနေ့10ခွန်းထက်စကားပြောစီစဉ်ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ဆိုရင်တော့ကျွန်တော်တို့စီစဉ်ရဲ့9ရက်မြောက်နေ့ဖြစ်ပြီပေါ့နော်ဒီနေ့မှာဆိုရင်ကျွန်တော်က10မကိုပါဖိတ်ခေါ်ထားပါတယ်สวัสดีค่ะအားလုံးပဲမင်္ဂလာပါရှင်ဒီနေ့ရဲ့ခေါင်းစဉ်လေးကကြတော့ခန်းစားချက်စကားလုံးများဖြစ်ပါတယ်ဒါဆိုရင်စလိုက်ကြအောင်နော်ပထမဆုံးတစ်လုံးကဒီရဲ့အဓိပ္ပာယ်ဟာကောင်းတယ်ဘယ်လိုနေရာမှာသုံးမလဲဆိုတော့วันนี้รู้สึกดีวันนี้รู้สึกดีวันนี้ကဒီနေ့รู้สึกดีစိတ်ခံစားချက်ကောင်းတယ်ပေါ့နော်วันนี้รู้สึกดีဆိုရင်ဒီနေ့စိတ်ခံစားချက်ကောင်းပါတယ်နောက်တစ်လုံးကကျတော့မိုင်းဒီရဲ့အဓိပ္ပာယ်ဟာမကောင်းဘူးဥပမာအနေနဲ့ပြောမယ်ဆိုရင်อาการไม่ดีอาการไม่ดีอาการကကြတော့အခြေအနေဖြစ်ပါတယ်ไม่ดีမကောင်းဘူးอาการไม่ดีဆိုရင်အခြေအနေမကောင်းဘူးလို့ပြောချင်တဲ့အခါမှာသုံးပါတယ်နောက်တစ်လုံးကကျတော့สบายดีကကျတော့နေကောင်းတယ်ဘယ်လိုနေရာမှာသုံးမလဲဆိုတော့เป็นยังไงบ้างสบายดีไหมเป็นยังไงบ้างสบายดีไหมเป็นยังไงบ้างကကြတော့ဘယ်လိုနေလဲအခြေအနေဘယ်လိုနေလဲလို့မေးတာပါสบายดีไหมစင်ပြေလားနေကောင်းလားပေါ့နော်အဲ့လိုနေရာမှာသုံးပါတယ်နောက်တစ်လုံးကကျတော့มีความสุขကကျတော့ပျော်ရွှင်နေဘယ်လိုနေရာမှာသုံးမလဲဆိုတော့ฉันมีความสุขมากฉันมีความสุขมากฉันก็จะร้องงามีความสุขပြောတယ်มาก็จะတော့အယံပေါ့နော်ฉันมีความสุขมากဆိုရင်ငါအယံပြောနေတယ်အယံပြောပါတယ်လို့ပြောပါတယ်နံပါတ်5တစ်လုံးကကျတော့စောကကျတော့ဆွေးတယ်ဝမ်းနေတယ်ဘယ်လိုနေရာမှာသုံးမလဲဆိုတော့ယာစောက်လီနာယာကကြတော့မလုံးနဲ့အဲ့လိုမျိုးတားတဲ့ခါမှာသုံးပါတယ်စောက်လီနာဆိုရင်ဆွေးမနေနဲ့လို့ပြောချင်တဲ့အခါမှာသုံးပါတယ်ယာစောက်လီနာဆွေးမနေနဲ့နော်ဝမ်းနဲ့မနေနဲ့နော်လို့ပြောတာပါနံပါတ်6တစ်လုံးကကျတော့โกรธကကျတော့စိတ်ဆူတယ်ဥပမာဆိုရင်โกรธขาวมากโกรธขาวมากโกรธကကြတော့စိတ်ဆူတယ်ขาวသူမပေါ့နော်မာကကြတော့အယံဖြစ်ပါတယ်โกรธขาวมากဆိုရင်သူ့ကိုအယံစိတ်ဆူတယ်သူမကိုအယံစိတ်ဆူတယ်လို့ပြောချင်တာဖြစ်ပါတယ်နံပါတ်9ကကျတော့เหนื่อยကကျတော့ပင်ပန်းနေမော်တယ်ဘယ်လိုနေရာမှာသုံးမလဲဆိုတော့วันนี้ทำงานเหนื่อยมากวันนี้ทำงานเหนื่อยมากဆိုရင်ဒီနေ့အလုပ်လုပ်ရတာအယံပင်ပန်းနေပေါ့နော်အဲ့လိုနေရာမှာသုံးပါတယ်เหนื่อยပင်ပန်းနေပေါ့နော်နံပါတ်10ကကျတော့ร้อนဒါမှမဟုတ်ရင်ร้อนကကျတော့ပူတယ်ဘယ်လိုနေရာမှာသုံးမလဲဆိုတော့วันนี้อากาศร้อนวันนี้อากาศร้อนวันนี้ဒီနေ့อากาศရာသီဥတုร้อนပူတယ်ဒီနေ့ရာသီဥတုပူတယ်လို့ပြောချင်တာဖြစ်ပါတယ်วันนี้อากาศร้อนနံပါတ်9ကကျတော့ချမ်းတယ်หนาวချမ်းတယ်ဥပမာအနေနဲ့ဆိုရင်ข้างนอกหนาวมากข้างนอกหนาวมากข้างนอกကအပြင်ဘက်မှာหนาวချမ်းတယ်มากကအယံပေါ့နော်ข้างนอกหนาวมากဆိုရင်အပြင်ဘက်မှာအယံချမ်းတယ်တအားချမ်းတယ်လို့ပြောချင်တာဖြစ်ပါတယ်နံပါတ်10ကကျတော့กลัวကကျတော့ကြောက်တယ်ဥပမာအနေနဲ့ဆိုရင်ฉันกลัวผีฉันกลัวผีฉันငါกลัวကြောက်တယ်ผีတရေဖြစ်ပါတယ်ฉันกลัวผีဆိုရင်ငါတရေကြောက်တယ်လို့ပြောတာဖြစ်ပါတယ်ဒီနေ့ရဲ့ညံစမ်းမိကွန်းလေးကကြတော့ไม่เป็นไรนะครับไม่เป็นไรရဲ့အဓိပ္ပာယ်ကဘာလဲဘာမှမဖြစ်ဘူးကိစ္စမရှိဘူးဟုတ်ကဲ့ပါဒါကြတော့ညံစမ်းဖြစ်ပါတယ်ညံစမ်းမိကွန်းမှာထည့်မိမှာပါဟုတ်ကဲ့ပါနောက်နေ့ဗီဒီယိုမှာထပ်ပြီးတော့တွေ့ကြမယ်နော်ဘိုင်ဘိုင်